Hello everyone, welcome back to my channel VM Blog. အားလုံးမင်္ဂလာပါ VM Blog ကိုကြိုးစားပါတယ်။ဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်နေ့ကကျွန်တော်တထင်းနဲ့တက်လာတယ်ပေါ့ကျွန်တော်တွေ့ခဲ့ရတယ်ပေါ့နော်။ဒါမှကျွန်တော်အစားတော့ချက်ပြတဲ့ video ပါပဲ။ဒါမှမဟုတ်ကျွန်တော် share လုပ်ပေးရဖြစ်ပါတယ်။မခင်မမိုး beauty ပြေးပါတယ်တင်ထားကျွန်တော်တွေ့ရတယ်ပေါ့နော်။ဘာလဲဆိုရှင်ဒီမှာလူအားပါတော့ကိုရီးယားအကင်နေယူရီးယားနော်တကယ်ဒီမှောက်ကိုသွင်းတဲ့အကင်နေပေါ့နော်အဲ့ဒီအသားလုံးနဲ့အကင်နေကျွန်တော်တို့ကလေးတွေကိုကျွန်တော်တို့စေးုံတက်တဲ့အခြေအနေတွေအသက်အန်နေရဆုံးချွန်သွားတဲ့အခြေအနေရောက်ခဲ့ရတယ်ပေါ့နော်ထို့ပြင်မျိုးကျွန်တော်တို့ဒီမိဘနိုင်ငံကအုံတည်တင်းလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ကျွန်တော်တို့ကဒီယူရီးယားအကင်နေအသားချောင်းတွေကိုမကြွေးသင့်ဘူးပေါ့နော်ထို့ကြောင့်ကျွန်တော်ဒီမှာဆိုရှင်ကျွန်တော်ကိုရီးယားဟာဒီမှာဆိုရှင်ကျွန်တော်အင်အားကျွန်တော်ရဲ့ညီငယ်ညီမတွေကျွန်တော်အကင်လုံးဝမစားခိုင်းပါဘူးအဲ့မဲ့ကလည်းကျွန်တော်သူတို့ရတယ်စားချင်ပါပဲဒါပေမဲ့အကြောင်းကျွန်တော်ကုရိုင်းပစုံအသားလုံးကြော်ပါတော့ကိုယ်တော်ဆွတ်ပြရမယ်တန့်ရှင်တဲ့ဆိုတာလုတ်စားမလဲဆိုတော့အားလုံးနဲ့တူစားမကြဘူးကျွန်တော်အားလုံးဖိတ်ခေါ်ပါတယ်ကျွန်တော်တို့လုတ်စားပြရတဲ့အိမ်မှာလက်လုတ်စားကြည့်ပွဲကျွန်တော်ကိုမန့်မန့်ပေးပါတယ်အကျုပ်ဝယ်ဖို့အပြင်ထွက်လာတာအိမ်ကနေပြီးတော့ဟာဆိုတော့ကျုပ်ဆိုင်ရောက်ပြီဟာအကျုပ်ဝယ်ကိုပြန်ထွက်လာပြီပေါ့နော် John Ma, but don't kick the eye out of me.Running far away, would I run off the world someday? But no, take me home, take me home where I belong. I got no other place to go. No, take me home. Gone.